ကုန်စည်နှုန်းတွေအဆမတန်မြင့်တက်နေတဲ့အချိန်မှာထုတ်ကုန်တွေကိုဈေးမတက်ပဲပုံမှန်ဈေးနဲ့ရောင်းချနိုင်တဲ့ကုမ္ပဏီတွေရဲ့နောက်ကွယ်ကအကြောင်းရင်းဒီထုတ်ကုန်တွေကဈေးသိမ်းမတက်ပါဘူးဆိုပြီးတဖန်နည်းနဲ့ပြည်သူတွေကိုကျဉ်းထည့်နေကြတာဖြစ်ပါတယ်။ငွေစည်းနှုန်းတွေကျဆင်းလာတာနဲ့အမျှပစ္စည်းတိုင်းရဲ့ဈေးနှုန်းတွေကအဆမတန်မြင့်တက်လာပြီးနေစဉ်ပေါပေါပါပါစားနေကြ200တန်မုတ်တစ်ခုတော့3ဆလောက်မြင့်တက်သွားပြီးဝယ်မစားနိုင်တော့တဲ့အနေအထားထိရောက်နေကြပါပြီ။ဒါပေမဲ့အဲ့ဒီထဲမှာမှဈေးသိမ်းမတက်ပဲပုံမှန်ဈေးနှိပါနဲ့ရောင်းနေစေဖြစ်တဲ့ထုတ်ကုန်တချို့လဲကန်ကောင်းထောက်မှစွာနဲ့ရှိလို့နေပါတယ်။ဒါကြောင့်ဒီနေ့မှာကျွန်တော်ကဈေးသိမ်းတက်မသွားပဲထုတ်ကုန်တွေနဲ့သူတို့ရဲ့နောက်ွယ်ကအကြောင်းရင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒီတော့ထုံးစံအတိုင်းမှာပဲကျွန်တော်နဲ့အတူတူဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးပါဦး။ Coca-Cola ပထမဆုံးပြောပြပေးခြင်းတဲ့ကုမ္ပဏီကတော့မြန်မာပြည်သူတွေကိုနားလည်ပါရဲ့လုပ်နေကြဖြစ်တဲ့ Coca-Cola ပါ။Coca-Cola အချို့ရည်တွေဟာအရင်ကုန်စည်နှုန်းမတက်ခင်ကတဘူးကို300ကျပ်ဖြစ်ပြီးကုန်စည်နှုန်းတက်သွားတော့လေတဘူးကို300ပါပဲ။ဒါပေမဲ့ပတူညီထွက်တဲ့ချက်ကနေချင်းညချင်းအရက်ပူသွားသလိုမျိုးအချို့ရည်ဘူးအရွယ်စားကပုတိုလေးဖြစ်သွားခဲ့ပါတယ်။ဒီနည်းအားဖြင့်သူတို့တစ်စိတ်အောင်ကုန်စည်နှုန်းတက်စရာမလိုပဲဒီသူတွေစီကနေအမျက်ငွေတွေရနေတာဖြစ်ပါတယ်။ဒါပြင်နိုင်ငံတကာမှာလည်း Coca-Cola ကဘလို့ချင်းထည့်တယ်လဲဆိုရင်ပုံမှန်ပြထားတဲ့ဘူးနှစ်ဘူးကိုပဲရှင်းကြည့်လိုက်ပါ။ကျခင်ဘူးအဟောင်းနဲ့ဘူးအသစ်ကရုတ်တရက်ကြည့်မယ်ဆိုရင်တူတယ်လို့ထင်ရပေမဲ့တေချာကြည့်ရင်တော့ဘူးတိခအရွယ်စားသေးနေတာမြင်ရမှာဖြစ်ပါတယ်။ဒါပြင်အထက်ကအချိုရည်ပမာဏကလည်း385မီလီမီတာကနေ330မီလီမီတာဖြစ်သွားခဲ့ပါတယ်။ထိုဘရွန်နောက်ထပ်ပြောပြပေးချင်တာကထိုဘရွန်ချောကလက်တစ်စိတ်ပါ။မကြသေးခင်ကပဲထိုဘရွန်ချောကလက်ချောင်းတွေကထရီဂန်တစ်ခုနဲ့တစ်ခုကြားကနေရာလွတ်တွေအားကျယ်ဝန်းလာတာကိုစားသုံးသူတို့ကသတိထားမိခဲ့ကြပါတယ်။အဲ့ဒီနေရာလွတ်ဟာရေခင်ကပုံစံထက်နှစ်ဆလောက်ပိုများလာကဒီကန်ချောကလက်တော့အရေးအတွက်ကလည်းအတော်လေးနှေးသွားခဲ့ပါလိမ့်။ဒါရင်ပေလားဆိုတော့အဲ့ဒီချောကလက်ရဲ့အလေးချိန်ဟာလေယခင်400ဂရမ်ကနေ360ဂရမ်သာရှိပါတော့တယ်။ဒါကတော့ကုန်စည်နှုန်းတွေတက်နေတဲ့အချိန်မှာထုတ်ကုန်ကိုဈေးတက်မရောက်ပါဘူးဆိုပြီးစားသုံးသူတွေကိုမသိမသားနဲ့ပညာပြလိုက်တဲ့ကုမ္ပဏီတစ်ခုပေါ့ဗျာ။ဒီလိုလုံချင်းအပြင်ကုန်ကြဆေးကိုလည်းအတော်ကားမိသွားကအမျက်ငွေတွေလည်းငိုထက်ပိုထွက်လာခဲ့ပါလိမ့်။ဒီလိုဘူတူတာရောက်ပဲဗီဒီယိုကိုကြည့်ရရုံနဲ့အားမရဘူးဆိုတဲ့သူတွေအတွက်ဘူတူတာတွေများသောတိုးပွားသောမယ် application တစ်ခုနဲ့မိတ်ဆက်ပေးလိုက်ပါတယ်။သူ့ရဲ့နာမည်ကတော့ရွှေနှုတ်လို့ခေါ်ပါတယ်။အသိပညာတိုးပွားခြင်းနဲ့ဗကန်ပရိသတ်ကြီးတို့အဆင်ပြေအောင်ကျွန်တော်တို့ဘက်ကစီစဉ်ထားတာလေးရှိပါတယ်ဗျ။ဒါကတော့ရွှေနှုတ်ဆိုတဲ့ Facebook page မှာအခုပြထားတဲ့ဗကန် entertainment ရွှေနှုတ် 23 ဆိုတဲ့ screen shot လေးကိုပြပြီးတနည်းစာတော့ဝယ်မယ်ဆိုရင်တော့35ရာခိုင်နှုန်းတော့ရှော့သေးရမှာဖြစ်ပါတယ်။ဒါပြင်ဒီကုတ်လေးနဲ့တသက်စာဝယ်မယ်ဆိုရင်တော့တခုပဲတခုလက်ဆောင်ရမှာဖြစ်ပါတယ် Pringles Pringles ကတော့အာလူကျော်ကုမ္ပဏီတွေထဲမှာလေဖောင်းရည်တဲ့မဟုတ်ပါမလားပဲလေကြီးတက်တက်ရောင်းတဲ့ကုမ္ပဏီမဟုတ်ဘူးဆိုပြီးသူ့ကိုယ်သူအပြည့်အဝကြွေးကြော်ထားတဲ့ထုတ်ကုန်တစ်ခုပါတကယ်လဲသူကြွေးကြော်ထားသလိုမျိုးကောင်းမွန်ပြည့်စုံတဲ့အရေးသွေးတွေကြောင့်လူကြိုက်များတဲ့အမှတ်တံဆိပ်တစ်ခုဖြစ်ပါတယ်ဒါပေမဲ့မကြသေးခင်ကပဲလူတို့ကအာလူကျော်ဘူးထိတ်ကနေရာလွတ်ကငွေတက်3ဆလောက်ပိုများနေတာသတိထားမိခဲ့ပါတယ်ဒီတဲ့တိုင်းအခုနောက်ပိုင်းမှာအာလူဆေးတွေကလည်းအတော်လေးတက်လာပြီဆိုတော့သူတို့ထုတ်ကုန်ကိုလည်းဈေးတအားမတက်ခြင်းအမျက်ငွေလည်းမကျခြင်းနဲ့တော့ဘူးအရွယ်စားနဲ့အာလူကျော်ရဲ့အရွယ်စားကိုတေးချလိုက်တာဖြစ်ပါတယ်ဒီပုံစံအတိုင်းသာဆိုရင်နောက်နှစ်အနည်းငယ်ကြာတဲ့အခါမှာအာလူကျော်ဘူးတူကိုအာလူကျော်တစ်ခုစီပဲပါလာတာမျိုးတော်ဖြစ်ရင်ဖြစ်နိုင်ပါတယ် PK အခုနောက်ပိုင်း PK တော်တော်များများကိုကြီးလိုက်မယ်ဆိုရင် PK ကက်ထဲမှာနောက်ဆုံး PK ကိုမထည့်တော့ဘဲထုတ်ကုန်ရဲ့အမှတ်တံဆိပ်ကိုရပ်တာထားကြတာများပါတယ်ရုပ်တရက်ကြည့်လိုက်ရင်တော့ဒါကသူတို့ရဲ့စမ်းသစ်တဲ့ဒီဇိုင်းအသေးလို့ထင်ရပေမဲ့တကယ်တော့ကုန်ကြမဲ့ PK အခုရေကိုရှော့ချလိုက်တာပါ PK တကက်မှာတခုပဲရှော့သွားတယ်ဆိုပေမဲ့ PK ကအများကြီးစုလိုက်မယ်ဆိုရင်တော့အပေါ် PK တွေအများကြီးထွက်လာပြီးကုန်ကြစရိတ်လေးပိုသက်သာသွားမှာဖြစ်ပါတယ် Nutella Nutella ကတော့လူတိုင်းရက်နှစ်သက်တဲ့တည့်အသည့်ချောကလက်တစ်ခုပါဒါပေမဲ့လွန်ခဲ့တဲ့နှစ်တည်းမှာချောကလက်ရဲ့အယောင်တွေရင့်လာတာကိုစားသုံးသူတွေကရေးမိလာခဲ့ကြပါတယ်ဒီလိုဖြစ်ရခြင်းရဲ့နောက်ွယ်ကအကြောင်းရင်းကတော့ယခုဈေးကွက်ထဲမှာရောင်းချနေတဲ့ Nutella ဟာတခြားပါဝင်မှုပိုများလာသလိုနောင်နှုတ်မုတ်နေပါရောနှောလာတာကြောင့်ဖြစ်ပါတယ်ဒီလိုမျိုးရေးသားခိုးလာခြင်းကစားသုံးသူတွေရဲ့ကျန်းမာရေးကိုထိခိုက်လာစေသလိုအရသာကောင်းမွန်မှုကလည်းလျော့နေလာပါတယ်နောက်ဆုံးမှာတော့ Nutella ရဲ့တာဝန်ရှိသူကဒီထုတ်ကုန်ရဲ့အရေးသွေးဟာမပြောင်းလဲပဲနဲ့အရင်တိုင်းပါပဲလို့ထုတ်ပြောလာခဲ့ပြီးမယ်စားသုံးသူတွေကတော့မယုံကြည်ကြတော့ပါဘူး Oreo ဆက်လက်ပြီးပြောပြပေးနေတာက Oreo တစ်စိတ်ကွက်ကီးဖြစ်ပြီးပြည့်ဝတဲ့ cream အနှစ်နဲ့ကွက်ကီးရဲ့အရသာကြောင့်လူကြိုက်အယမ်းများတဲ့တေးစာမို့တခုပါဒါပေမဲ့ဒီပုံကိုကြည့်လိုက်မယ်ဆိုရင်အတွင်းထဲက cream ကအရင်လိုအပြည့်မပါတော့ဘဲအနည်းငယ်ပဲပါတော့တာကိုတွေ့မြင်ရမှာဖြစ်ပါတယ် Oreo ကတော့ကုန်ကျစရိတ်နေပြီးအမျက်ငွေပိုကျန်ဖို့အတွက် cream ပမာဏကိုရှော့ချလိုက်တာဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့ cream အများကြီးစားကျင်တဲ့သူတွေအတွက် Double Stuff Oreo ဆိုပြီးထပ်မံထုတ်လုပ်လိုက်ပါတယ် Double Stuff Oreo နဲ့ပုံမှန် Oreo ရဲ့ကွာခြားချက်ကပုံမှန်မြင်နေရတဲ့အတိုင်းပါပဲဒါပေမဲ့နည်းနည်းရည်ချင်စရာကောင်းတဲ့ချက်ကအခု Double Stuff ဆိုပြီးနာမည်တက်ကဈေးတင်ပြီးတော့ရောင်းချနေတဲ့ Oreo ကရခင်ကပုံမှန် Oreo ရဲ့အရွယ်စားပါပဲဒီတော့ကုမ္ပဏီကရခင်ရောင်းနေကြမှုကိုအရွယ်စားသေးလိုက်ပြီးတော့အရင်အရွယ်စားကိုတော့နှစ်ဆများပါလေဆိုပြီးစားသုံးသူကိုချင်းထည့်ကရောင်းချနေတာဖြစ်ပါတယ်ချောကလက်ရေခဲကြောင်း
နောက်ထပ်ကျွန်တော်တို့ကြိုက်နဲ့တက်ရတဲ့ချောကလက်ရေခဲကြောင်းကလည်းအရင်လိုမဟုတ်ပဲပြောင်းလဲလို့လာခဲ့ပါပြီ။ကုမ္ပဏီဘက်ကသူ့ရဲ့ထုတ်ကုန်ကိုဈေးလည်းမတက်ချင်းအရွယ်စားလည်းမသေးချင်တော့လူသိသတိမထားမိတဲ့ချောကလက်အောက်ကရေခဲမုတ်သားပမာဏကိုရှော့ချပစ်လိုက်တာဖြစ်ပါတယ်။ဒါပေမဲ့ဒေချာကြည့်ပြီးစားတဲ့သူတွေကတော့အပြင်ကချောကလက်အလွှာတွေကိုကိုက်လိုက်တာနဲ့အတွင်းထဲကရေခဲသားမပြည့်တဲ့ပေါင်ခလောင်းကြီးကိုအထင်းသားမြင်နေရမှာဖြစ်ပါတယ်။ဒီလိုရေခဲမုတ်ပမာဏကိုရှော့ချခြင်းအပြင်ကုမ္ပဏီဘက်ကကုန်ကျစရိတ်တက်တာသွားမယ်ဆိုပေမဲ့စားသုံးသူတွေကတော့အဖြစ်ဖြစ်နဲ့စွန့်ခွာဖို့ပြင်နေကြပါပြီ။ McDonald's McDonald's ဘာဂါကတော့အခုနောက်ပိုင်းအတွင်းထဲကအသားပြားတွေသေးသွားတဲ့အပြင် cheese ပမာဏနဲ့ဘာဂါရဲ့အရွယ်စားကပါတိတိတသားနဲ့သေးသွားပြီဖြစ်ပါတယ်။ဒါပြင်အာလူကြောင်းထုတ်ထဲမှာဆိုရင်လေအာလူကြောင်းတွေကိုအပြည့်မဖြစ်ပဲတစ်ပွက်လောက်သာပါပါတော့တယ်။ဒါပြင်ဒီတစ်စိတ်ကတခြားစားသောက်ကုန်လေးနဲ့မတူဘဲတနည်းပြီးတနည်းဈေးတွေကလည်းအဆမတန်မြင့်တက်လာပါသေးတယ်။ဒီလိုပြောင်းလဲလာပုံနဲ့ပတ်သက်ပြီးစားသုံးသူတွေဘက်က complaint တက်ကြတာတွေရှိပေမဲ့ကုမ္ပဏီဘက်ကတော့ကြိုက်မှစားဆိုတဲ့ပုံစံနဲ့အကြောတင်းတင်းပါပဲ။ Gatorade ဒီအချိုကြီးက Coca-Cola နဲ့အလားတူပါပဲ။လူအမြင်မှာတော့ဈေးလဲရမ်းမတက်သလိုဘူးအရွယ်စားနဲ့ပမာဏကလည်းမပြောင်းလဲသွားဘူးပေါ့။ဒါပေမဲ့အသစ်ထွက်တဲ့ဘူးရဲ့ဖင်အားကိုကြည့်ကြည့်လိုက်မယ်ဆိုရင်ငကိုဘူးပုံစံနဲ့လုံးဝမတူဘဲလက်တချောင်းဝင်လို့ရလောက်တဲ့အထိအတွင်းထဲမှာစောင့်တတ်နေတာတွေ့ရမှာဖြစ်ပါတယ်။ဒီပုံစံနဲ့ဆိုရင်အချိုကြီးလေးအများကြီးမဆန်တော့သူတို့အတွက်အများများများကျင်ပြီပေါ့။ဘူးပေါ်မှာရေးထားတဲ့အချိုကြီးပမာဏကိုလည်းစားသုံးသူတော်တော်များများကသတိမထားကြတော့တော်ရုံဆိုရင်သူတို့ဂျင်းထက်တာကိုမသိနိုင်တော့ပါဘူး။ပေါင်မုတ်ကွင်းကျုံလေးဈေးတက်လာတာနဲ့အမျှပေါင်မုတ်တွေလည်းဈေးတက်တာကတော့ထုံးစံပါ။ဒါပေမဲ့ဒီကုမ္ပဏီတွေကတော့သူတို့ရဲ့ပေါင်မုတ်ကိုဈေးရမတ်တက်ပဲလူတိုင်းဝယ်စားနိုင်မယ့်နည်းလမ်းကိုရွေးချယ်ခဲ့ပါတယ်။ဟုတ်ပါတယ်ပေါင်မုတ်ကွင်းတွေကတေးသွားတာပါပဲ။တေးတာတော့မှဒီတိုင်းတေးသွားတာမျိုးမဟုတ်ဘဲနဲ့ပေါင်မုတ်ရဲ့အရွယ်အစားကပုံမှန်တိုင်းဖြစ်ကအတွင်းကကွင်းကတော့ဘောကွင်းတစ်ခုလိုကျယ်လာခဲ့တာဖြစ်ပါတယ်။ဒါပြင်ပေါင်မုတ်အသားကလည်းအရင်ကထက်ပိုမိုပါလွာကအခုရေကိုလည်းတထုပ်5ခုကနေတထုပ်ကို4ခုဖြစ်နေရှော့ချပြစ်လိုက်ပါတယ်။အရေးအတွက်နေသွားလို့ဈေးချုပ်သွားသလားဆိုတော့လည်းအရင်တိုင်းပါပဲ။ Doritos ဒီစားတော့ကုံကတော့သူတို့ဘာလို့ရောင်းနေသေးတယ်လဲဆိုတာတိကျမသိနိုင်အောင်ဖြစ်ရပါပြီ။မကြသေးခင်ကမှလူတဦးကစူပါမားကတ်ထဲမှာဈေးဝယ်ထွက်ရင်းနဲ့အရွယ်စားမတူတဲ့ Doritos မုန်းတစ်ခုကိုတရီထားမိခဲ့ပါတယ်။တစ်ခုကကြီးတစ်ခုကအသေးဆိုတော့ရှင်းပါလေ။များများစားကျင်တဲ့သူကအထုပ်ကြီးကိုယူ၊နည်းနည်းစားကျင်တဲ့သူကအထုပ်သေးကိုယူပေါ့။ဒါပေမဲ့ဒီကိစ္စကဒီလောက်မရိုးရှင်းဘူးဗျ။စားတော့သူဘက်ကတိကျရှင်းကြည့်လိုက်တဲ့အခါမှာမုန်းထုပ်တစ်ခုလုံးကပါဝင်တဲ့ပမာဏချင်းတူနေတာကိုတွေ့မြင်ခဲ့ရပါတယ်။ဒါဖြင့်ဘာလို့ဒီလိုမျိုးအသေးကြီးခွဲထားနေသေးတာလဲ။သူကမုတ်ကိုရောင်းလာလားလေကိုရောင်းလာလားဆိုတာဝေခွဲမရဖြစ်ရပါတယ် Digestive ဒီမုတ်ကတော့ကျွန်တော်တို့ငငယ်တွေကကြိုက်နေတတ်ရတဲ့ Chocolate Biscuit ပါကျွန်တော်တို့တွေကတဖြည်းဖြည်းနဲ့အရွယ်ရောက်လာကြတယ်ဆိုပေမဲ့ဒီ Biscuit လေးကတော့တနာစရာပါကြာလီသေးလီဖြစ်သွားရပါတယ်အခုဆိုရင်အရင်ရွယ်စားထက်29ရာခိုင်နှုန်းလောက်တော့တင်းငယ်သွားပြီဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့ဈေးတုန်းကတော့ကျွန်တော်တို့နဲ့အတူကြီးပြင်းလာနိုင်ခဲ့ပါတယ် Crunchy နောက်ဆုံးအနေနဲ့ Crunchy Chocolate ကြောင့်ပြောပြရင်ဒီဗီဒီယိုလေးကိုအဆုံးသတ်ချင်ပါတယ်ဗျာဒီစားတော့ကုံကတော့ပုံမှန်မြင်ရတဲ့အတိုင်းပါပဲအရင်ပုံစံနဲ့မြေအဖို့ရွယ်လောက်ကွာသွားခဲ့ပြီဖြစ်သလိုမုတ်ရဲ့နာမည်ကတော့ Crunchy ကနေ Crunch ဆိုပြီးပြောင်းလဲလိုက်ပါသေးတယ်စားတော့သူကိုဂျင်းထက်ရတာအားမရလို့မျက်စိပါလေအောင်လှုပ်လိုက်တဲ့သဘောပါဟုတ်ကဲ့ပါကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တာကစားတော့သူကိုဒေတာမတက်ပါဘူးဆိုပြီးမတိမတာဂျင်းထက်နေတဲ့စားတော့ကုံကြီးကြောင့်ဖြစ်ပါတယ်ဒီထဲမှာပရိသတ်ကြီးတို့ကြက်နေတက်ရပြီးသတိထားမိတဲ့အမှတ်တဆိတ်တွေရောရှိနေလားဗျအားလုံးသိရလို့ comment လေးမှာပြောပြပေးသွားခဲ့ပါဦးဒီလိုမျိုးစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားဖို့မမေ့ပါနဲ့အားလုံးပဲဒါရပြုရှင်ချမ်းမြေ့တဲ့နေ့လေးတွေကိုပိုင်ဆိုင်နိုင်ကြပါစေ